ကိုတို့ကဆရာတို့ကကြောင့်ဒီတွားဆရာတို့ကကြောင့်ဟာဒီကောင်ရချော်လာလာလာအင်တာဗျူးပဲမှာဖြစ်အဲ့ဒီတော့ကတွားမျက်နာလေးရလဲဒီကြိုင်းမဲ့ရေးလေးနဲ့တက်လာပစိုးလေးကပေါက်ကလေးနဲ့အဲ့လိုပဲဆိုအဲ့ဒါအနေပြီးတော့အဲ့လိုပဲအင်တာဗျူးပွဲတွေပါကြတော့အတော်နဲ့သူအင်တာဗျူးတွေပါဖြစ်နေတယ်အခုဆိုရင် ဒီပါဘူးမင်္ဂလာပါရှင်အလူလေးရတော့အခုတလောမှာအဲ့လိုနိုင်ငံခြားအလူရှင်တွေလည်းဝင်လာဒီအလူရှင်ကတော့ဟိုပြီးခဲ့တဲ့နှစ်ကလည်းအဲ့ဒီသူ့ရဲ့အမျိုးသမီးအတွက်ပဲလှူဘူးတယ်အဲ့ဒီဦးလေးရတယ်တအားသူကဘယ်လိုဟိုလိုအခုဒီ NRC NAC လာလာမနေ့ကအန်ဒီရဲ့စေးရုံပေါ့နော်အန်ဒီစီအဲ့ဒါလေးကိုလေသူပဲရှာတွေ့လာတယ်ရှာတွေ့လာတဲ့ခါကျတော့အဲ့ဒါသူကတမတလဲမနေ့စာနဲ့စာညနေစာအကုန်လုံးဟောပါပဲအဲ့နေရာလေးကိုအမမသိဘူးအဲ့ကလေးတဲတဲလေးရှိနေရလဲမသိဘူးအမလေးစိတ်မကောင်းတာမြိတ်အရောက်ကြရင်လည်းအားနဲ့ရေခဲမုတ်သွားထွက်ကြည့်ဦးမယ်ကလေးရေဆိုတော့စားကြမှာပေါ့အဲ့ဒါလေးနှစ်ဆက်ခွန်ရက်နေကိုရေခဲမုတ်တစ်ခါထွက်သွားက
န်းတာပါတယ်အလူရှင်ရှိတော့လေကိုကလှူပေးရပေါ့နော်အာဝိုင်းလောက်တာဆိုရင်တော့များတော့အပြင်တော့အာ live gun ရရပေါ့ live ပြောပေးရတစ်ခါလေးကြာရင်လဲစွဲပေါ့နော်ဒီ comment တွေဖတ်လေးပါညာဟုတ်တယ်လေဟိုက comment တွေကလာနေရလေသူမဖတ်ဘူးလေမဖတ်တဲ့ခါကျတော့ဟိုက comment ဖတ်တဲ့လူတွေကပြောရလေ comment တွေဖတ်ပါဦးပြောဆိုတော့တိတိကြီးကမဖတ်ဘူးလားပါဥစားမှာရေဒီပိုင်းလဲໃຊပေးနေရ never ကြည့်နေနေရတယ်အဲ့လိုအားကြောင့်မဟုတ်ပါမဟုတ်တူလေးကတကယ်တော့သူ့ကိုဘယ်လိုခေါ်မလဲဆိုဒီလူပညာလုံးလုံးဖို့လဲမရည်ရွယ်သူလဲဝါသနာမပါဘူးတိလားဟိုဝါသနာပါရတဲ့ပေါ်ဝါသနာကိုဖုံးတာပေါ့မသိဘူးပေါ့အဲ့ဒီခါမှာအခုကျတော့အဲ့ကိုထုကန်ဆရာထုကန်ကြောင့်ဒီတွားရဆရာထုကန်ကြောင့်ဟာဒီကောင်ရမ်းချော်လာလာလာအင်တာဗျူးပဲမှာဖြစ်အဲ့ဒီတော့သူကမျက်နာလေးကလည်းဒီတိုင်းပဲရေးလေးနဲ့တက်လာပစိုးလေးကအပေါက်ကလေးနဲ့အဲ့လိုပဲအဲ့ဒါကနေပြီးတော့အဲ့လိုပဲအင်တာဗျူးပွဲတွေပါကြက်တော့အတော်နဲ့တူအင်တာဗျူးတွေပါဖြစ်နေတဲ့အခုဆိုရင် VCD တွေပါရိုက်ပေါ့အဲ Facebook တွေပါမှာလည်းအဲ့လိုမျိုးသူကလည်းပုံလေးတင်ပေါ့အဲ့လိုမျိုးလေးဆိုတော့လည်းသိပါဦးအာအလားရှိမပြောနဲ့အဲ့လိုအာဟာလို့မလုပ်နဲ့အနုပညာသားအနေနဲ့ဘလို့လိုင်းမျိုးထိုးဖောက်ခြင်းလဲသားအဓိကလုပ်ချင်တာပါလားအစိုးလားတရုပ်ဆောင်လားဖိုတိုမော်ဒယ်ပဲလားအာဒီဘောက်ချင်တာဆိုရဲနေကြဒီတရုပ်ဆောင်အနေနဲ့ဒီဘောက်ချင်တာတော့အားလည်းမျိုးရိုးရှိရလေတော့မျိုးရိုးစက္ကန့်ပဲဒါပေမဲ့ပိုဆက်ဆက်ဒီဆက်ဆက်လေးတော့လည်းလောက်ရမှာပေါ့တီးတော့တီးရယ်ပေါ့အာတာကြီးကိုမြင်တော့တီးမမြင်မသိဘူးအခုဆိုရင်ဟိုကခေါင်းဆောင်ရေးကြော်ညာဖိုတိုလေးပေါ့ရိုက်မယ်ဆိုလို့ရှိရင်အဲခေါင်းဆောင်ရေးဖိုတိုလေးမှာဆိုရင်အမအကောင့်မှာတင်ပေးမယ်ဆိုတော့မရဘူးตาลิก็ไปติไปตาลิมาไปติมาตาลิก็ပြောပါတော့อ๋อเอ๊ะไอ้หลุမျိုးบ่ไอ้หลุนี่ဖြစ်တာกูอ่ะกูอ่ะโอเปဖြစ်သွားပြီตู้กัดทาเปลี่ยนပြီးတော့อ่านุปัญญาတွေอ่ะတော့လုတ်ခွင့်ရရင်တော့လုတ်ချင်တာပေါ့เนาะဒါပေမဲ့အခုနောက်ပိုင်းတော့ဟာโฟโต้ชูติ้งလေးเนี่ยปုံလေးတော့ปုံมันเปลี่ยนไปเหมือนเนาะคือว่าเนเน่ละเปลี่ยนเนี่ยปုံเต็มหมดเลยจ้าเยอะนี่ปုံเต็มอูล่ะเพจมาบ่อยู่เนี่ยญาติเพจก็ပြတ်ကြမယ်ပါ냐လဲအော်အေးတင်မဟုတ်တော့ဆိုတော့လိုပဲဖြစ်တယ်လို့လေရိုက်ပြင့်နေတာများပြင်းတာများနေလေတကယ်တော့လေအဲ့လိုမျိုးလက်ပုံလေးတွေကလေးပဲเนาะဓပုံလေးတွေရောက်ရရက်မှာရိုက်တော့ရိုက်တယ်ပြီးအဲ့လို Facebook ပေါ်မတင်ခြင်းဘူးအဲ့အမျိုးလေးတွေပေါ့သူ့တော်ငယ်နေတော့ခဏခဏတတ်တယ်ကိုကလည်းမတင်ခြင်းတဲ့သူဆိုတော့လေဒါပေမဲ့တခါလေကိုကဒီလုံလုံနေရဆိုတော့တာကြီးကိုခွာလေးတက်တော်လေးရိုက်ပြပါဘာ냐ဆိုဟာတောင်ရောက်လို့အော်မဖြစ်တော့မျိုးစုံတွေအဲ့တော့အဲသူ့တော့အခုတော့လောလောဆယ်မှာတော့အဲ့လိုဖိုတိုရှုလေးတွေအဲ့လိုမျိုးလေးတွေပဲပေါ့နော်ဟိုသူ့ကိုလည်းအဲ့လိုမျိုးဇလန်းတွေဘာတွေမှာခိုင်းမို့လဲကိုသိပ်မရဲသေးဘူးဘာကြကြလို့ရှိရင်လေအဲ့လိုမျိုးလာငှားပြီးတော့မှ तू မလုံးနိုင်ဘူးဆိုလဲဝမ်းမယ်လေအားကြောင့်အားကြောင့် तू လည်းကြောက်တယ်ကိုလည်းကြောက်တယ်ငငယ်လေးတွေကအဲ့ဒါတော့ကြောက်တာကိုတူရတူမရဲဟိုရှူတင်ခေါ်ပါတော့ခေါ်ရိုက်တယ်ကလေးတုတ်စာမှာညာခွဲတယ်ဆိုလို့ရှိရင်လေသူတို့မလုံးနိုင်ဟဲ့အေးတရာ तू ကသုံးမကြဆိုတော့အဲ့ကိုလေသူဝမ်းစာလေးနေနေတော့ဖြစ်ပေးကျင်တာပေါ့ဗာလဲဝမ်းစာဆိုတာအဲအဲ့လိုမျိုးဟိုဥိန်ဆိုးတို့ဥထုတာတို့ ਨੇ သူ့ကိုတနေ့လေးသေးချလေးဟောဖြစ်မယ်နောက်ပြီးတော့ဒီလမ်းလျှောက်ပုံလမ်းလျှောက်နည်းလေးတွေလုပ်ပေးကျင်သေးရဲ့လေအခုတော့ဂျင်းဆော့နေနေတော့ဂျင်းဆော့ရနေတော့တည်တာရဲ့အခုကားမောင်းလဲပေါ့ကားမောင်းလဲလိုင်စင်လေးပါမင်းသားလုပ်မယ်ဆိုလဲအကုန်တက်ရမှာပေါ့နော်ကိုတော့မတက်ခဲ့ရသမှာသူ့ကုန်သိမ့်မယ်လေရင်းစီးရပါ့အဓိကလေအဓိက Thank you.
ပထမဆုံးလိုက်တဲ့ပုံကဒါရနားမှာရှိတယ်။ဒါနဲ့စိတ်သက်သာရချုပ်တယ်ချုပ်တယ်။အတော်ခိုင်းစားဖို့ချုပ်တာ။အခုလည်းအဲ့တိုင်းမျိုးဆိုလက်ခက်လေ။လက်ရည်ဆက်ဆက်သာလက်ခက်လေ။အဲ့လိုမျိုးတွေ။လွယ်ရခတ်တာရတော့ပုံပြီးချောပွေတာပေါ့အမှန်တမ်းပြောရရင်တော့အတော်တယောက်ရှိရတဲ့အတွက်သူမတော်တော့ဆိုလို့ရှိရင်ဘယ်သူသွားပြီးတော့ဆရာခေါ်မှဒါအမလေးဖြစ်ချင်ကြလို့သာဖြစ်လာတော့တကယ်တမ်းပြောရလေအားထုတ်ပြောလေဟဲ့ဘယ်သူသွားကတ်တာတော့သိရမလားငွေလည်းမပေးရဘူးပစ္စည်းလည်းမပေးရဘူးလူလည်းမပေးရဘူးဒါပေမဲ့အဲ့လိုမျိုးအဲ့ကိုယ့်ရဲ့ဆရာအဲ့ဦးဝင်လိုက်ထုံးပေါ့နော်အဲ့သူ့ကျေးဇူးကြောင့်လည်းဒီလိုပဲဝင်လာတကားတော်ပြီလို့ထင်တာလေအဲ့လိုပဲဟိုအစဉ်ပြေတဲ့ခါကျတော့ပေါင်းအဓိကပေါင်းတဲ့ဆက်ဆံရေးပဲငါညီမရဲ့ဒီကကိုပါလေးတင်းခွက်လုတ်တဲ့ခါကျတော့ဘယ်သူနဲ့ဆိုကိုယ့်အိမ်ရာစိတ်ထားမျိုးတော့လုံးဝမထားရဘူးဒီအလုတ်ပေါ်မှာအလုတ်လုတ်တဲ့ခါမှာကိုယ့်အိမ်မှာဘလောက်ကြီးပဲအားသိရမလားဘိုးပဲဖြစ်နေဘာလဲဖြစ်နေဖြစ်နေရိုက်ခွင်းပမာပြပြအများနဲ့ဆက်ဆံတဲ့အခါမှာအားလုံးနဲ့ flexible ဖြစ်အောင်နေရမယ်အဲကိုမကြိုက်တဲ့အပြုမူဖြစ်လဲဆိုလဲလေဥမာဘက်ခနဲ့ပြောလိုက်တာပါဇက်ပဲကွာမုံအောင်ပြောလဲဒီပါဇက်ပဲချက်မလဲဒီပါဇက်ပဲအဲ့တော့အဲ့လိုမျိုးဘက်ခနဲ့မပြောရဘူးအဲ့ဒါမျိုးလေးတွေတော့သူ့ကိုအဲ့လိုမျိုးကြုံလိုက်ကြုံတဲ့အခါမှာတော့အဲ့လိုမျိုးလေးတွေတင်ပေးထားတာပေါ့ကွာသိရမလားအဲ့ဒါအဓိကပေါင်းတဲ့ဆက်ဆံရေးအဓိကပါပဲကျေးဇူးများညင်ပါတယ်လို့ကျွန်တော်တော့အခုလိုတာယူလဲဆက်လို့ကျွန်တော်လဲချက်တဲ့ပရိသတ်တွေရောကောလောဘဆက်ပြီးတော့လည်းချစ်ပေးပါလို့လူပညာလုပ်နေတယ်ပေါ့เนาะတပြေးပြေးနဲ့တော့ကျိုးတော့ကျိုးစားနေပါတယ်ပေါ့ချစ်ရတဲ့ပြိတက်တွေတာကြီးကိုချစ်ပေးတယ်လို့လူလေးကိုလည်းချစ်ပေးပါဟိုဟာပေါ့ဟိုဘလို့ခေါ်မလဲဆိုတော့ဟိုဟာအပြစ်ပြောစရာပေါ့တခုခုများမြင်ခဲ့ရလေအပြစ်တော်မူမယ်နဲ့အချစ်တော်ဝင်ပေးပါตาเยไลฟ์มาပဲဖြစ်ဖြစ်ตาလေးရဲ့ live တွေมาပဲဖြစ်ဖြစ်တခုခုပေါ့เนาะအဲ့လိုမျိုး interviewer တွေပါ interview တွေมาပဲဖြစ်ဖြစ်ပေါ့ဟိုပေါ့လေပြောမဆိုမရှိခဲ့ရင်အမြင်မတော်တာကြီးရှိခဲ့ရင်အပြစ်တော်ဝင်မဲနဲ့ချစ်တဲ့မျက်စိလေးနဲ့ခွင့်လွှတ်ပြီးကြည့်ပေးကြပါအားလုံးကိုအရင်ချစ်ပါတယ်အားလုံးကိုလည်းအရင်လဲလေးစားပါတယ်အဲ့တော့ပရိသတ်ဆိုတာရှိမှအဲ့ပေါ့လေအမှုပညာရှင်ဆိုတာအဲဒီအမှုပညာလမ်းပေါ်မှာအကြာကြီးရှောင်လန်းလို့ရမှာပါအဲ့ဒါကြောင့်မို့လို့တာကြီးကိုချစ်တယ်လို့သားလေးကိုလည်းချစ်ပေးပါအားပေးပါအခုညီဝိုင်းမှကြပါလို့အားလုံးကိုအရင်ချစ်ပါတယ်ကျေးဇူးတင်ပါတယ်လို့ပြောရမှာပါ